ငယ်ချင်းအားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင် ready ရွှေစင်းစာတင်တံမြန်ဆန်းလေးကိုချက်ပြပေးသွားမှာဖြစ်ပါတယ်စာတင်ငါရဲ့နူးညံ့ပြီးတော့တဘာဝအချို့ရာသာနဲ့ချင်းချင်းငငန်ဆက်ဆက်လေးနဲ့ပေါင်းဆက်လိုက်တဲ့အခါမှာဆိုရင်ထမင်းမိတ်စေတဲ့ဟင်းတပွဲလေးဖြစ်ပါတယ်ပထမဆုံး ready ကထုတ်ကုန်တင်ဖြစ်တဲ့ရွှေစင်းစာတင်၅ပေါင်းတပူကိုကျွန်တော်သုံးမှာဖြစ်ပါတယ်ကျမရင်းနဲ့ညီညွတ်တဲ့နေကြစီပြင်ပေါင်းထားတဲ့ရွှေစင်းစာတင်၅ပေါင်းကိုသုံးဆောင်ဖို့အတွက်ပူဖွင့်ချိန်၃၀ကံပဲလိုအပ်ပါတယ်ခင်ဗျာဒီဟင်းနေ့မှာလိုအပ်တာတွေကတော့နံနံပဲလိုပါတယ်တံမြာတိတလုံးလိုပါတယ်ကျက်တွန်ဖြူများနဲ့ငြိုတီစိမ်းများလိုအပ်ပါတယ်ခင်ဗျာပြီးရင်ကျုပ်သုံးလုံးကိုကျွန်တော်ကပြုတ်ထားပေးပါမယ်ပင်စင်ရွက်အနေငယ်လေးလိုအပ်ပါတယ်ခင်ဗျာပထမဆုံးငြုတ်သီးစိမ်ကျက်တွန်ဖြူနံနံပင်အားလုံးကိုကျွန်တော်တို့အကျိတ်ဆက်ထဲမှာထည့်ပြီးကျိတ်လို့ရသလိုဓာတ်နဲ့နုတ်နုတ်လေးစင်လည်းရပါတယ်ခင်ဗျာတမယာဒီကိုလည်းလှည့်ဖြတ်ပေးထားပါမယ်ညက်နေအောင်ကြိတ်ထားတဲ့ကြက်တုံဖြူငြုတ်သီးစိမ့်နဲ့နံနံမေတွေကိုကျွန်တော်ဇလုံးတစ်ခုထဲမှာထည့်ပါရယ်ပြီးသွားရင်ဘရာဗိုကထုတ်တဲ့ငြုတ်စီအချိုလေးကိုအနေငယ်ထည့်ပါရယ်ငားငယ်မြားရီကိုစပွဲတင်စုံတစုံစာလောက်ထည့်မှာဖြစ်ပါရယ်ပြီးသွားရင်တံမြာတိကိုညှက်ထည့်ပေးရမှာဖြစ်ပါရယ်အချင်းကြရင်တော့တံမြာဒီခက်မြများလေးညှက်ထည့်ပေးပါအားလုံးတမအောင်မှုပြီးသွားပြီဆိုရင်မှုပြီးတော့အရသာရှိတဲ့ sauce တွေကိုရပြီဖြစ်ပါတယ်ခင်ဗျာဒီဟင်းပွဲမှာကြက်ဥပြုတ်ကိုလည်းထည့်ပြီးတော့ကျွန်တော်ကတောက်မှာဖြစ်ပါတယ်အခုဆိုရင်ပွဲစားပြင်လို့ရပါပြီ။ပကံတစ်ခုထဲမှာမုံလောင်းနီကိုခွေပြီးတော့အလယ်မှာထားမယ်။ပြီးသွားရင်ခုနက sauce တွေကိုအရင်အောက်မှာခင်းမှာဖြစ်ပါတယ်ခင်ဗျာ။ပြီးရင် ready ရွှေစင်းစာတင်ငါးတွေကိုစီပြီးတော့ထည့်ပါမယ်ခင်ဗျာ။ဒီဟင်းပွဲမှာကျွန်တော်ရွှေစင်းစာတင်ငါးပေါင်းတစ်ပူကိုပဲကျွန်တော်အသုံးပြုထားခြင်းဖြစ်ပါတယ်။ပြီးရင်ကြက်ဥပြုတ်တွေကိုအလေအစီပါမယ်ပြီးသွားရင်ပင်စင်ရွက်တွေကိုလည်းကျွန်တော်ဂျားထဲမှာစီလိုက်မှာဖြစ်ပါတယ်အခုဆိုရင်ရတာရှိတဲ့ ready ရွှေစင်းစာတင်တံမြာဆန်းလေးကိုသုံးဆောင်နိုင်ပြီဖြစ်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့ငယ်ညာလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ဗီဒီယိုလေးကိုနှစ်သက်ရင်လည်း like and share လေးလုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာတင်ငင်ကြအောင်ကျမ်းမာပျော်ရှင်ကြပါစေ။ Bye bye.